အာဏာရှင်စစ်တပ်အတွက်ရုရှားကတိုက်လေရင်6စီမြန်မာနိုင်ငံရဲ့အကြက်တဲကိုဘယ်ရှုတော့ကချင်းကပ်လဲအမြင်ရတဲ့မြန်မာຫນွေဦးခရိုနီကယ်နိုဝင်ဘာ၄မြင်ကွင်းမုံမခဆောင်းပါကိုဖတ်ကြားတင်ပြပေးပါမယ်။အာဏာရှင်စစ်တပ်အတွက်2018ခုနှစ်ကလေးကအမှားယူထားတဲ့ဆိုတဲ့ရုရှားလို့တိုက်လေရင်6စီတဲကအချို့ဟာမြန်မာနိုင်ငံကိုမကြခင်ကရောက်ရှိလာပြီလို့စောင့်ကြည့်ရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့မြန်မာ Witness ကထုတ်ပြန်လိုက်ပါတယ်။NLD အစိုးရလက်ထက်ကလေးကရုရှားထံကနေမှာယူထားတဲ့တိုက်လေရင်ဖြစ်ပြီးဆက်ခွိုင်းတပ်တီအမျိုးအစားတိုက်လေရင်တွေဖြစ်တယ်လို့ဆိုပါတယ်။တစည်းကိုအမေရိကန်ဒေါ်လာ35တန်ဝန်းကျင်တန်ဖိုးရှိတဲ့တိုက်လေရင်တွေဖြစ်ပြီးမြန်မာနိုင်ငံအနေနဲ့အခုတိုက်လေရင်တွေကိုပြပအနေနဲ့ကာကွယ်ရေးဆိုတာထက်ပြည်တွင်းစစ်ဖြစ်ပွားတဲ့အခါမှာတွင်တွင်ကြဲကြဲသုံးလာနေပြီးတိုင်းရင်းသားလက်နက်ကိုင်ဒေသတွေနဲ့မြန်မာနိုင်ငံအလဲပိုင်းစကိုင်းတိုင်းတို့မှာအသုံးပြုနေတာဖြစ်ပါတယ်။စီရေးပြမှတ်တွေဒီမှာပဲကျေးရွာတွေတချို့ဖြစ်ရတွေမှာဘာသာရေးဆောက်အောင်တွေစာတင်ကျောင်းတွေလိုမျိုးကိုပါလေရင်နဲ့ရဟတ်ရင်နဲ့ပြစ်ခတ်တိုက်ခိုက်တာတွေကနေ့စဉ်အဖြစ်ပြက်တွေလိုဖြစ်လာနေတာဖြစ်ပါတယ်။အခုရောက်ရှိလာတဲ့တိုက်လေရင်တွေဟာနိုင်ငံကာကွယ်ရေးအတွက်အချုပ်အခြာအာဏာကာကွယ်ဖို့ထက်ပြည်တွင်းနိုင်ငံရေးသဘောထားကွဲလွဲမှုလက်နက်ကိုင်တိုက်ခိုက်မှုမှာမြေပြင်ကတိုက်ခိုက်နိုင်အားရော့ကျလာတာထိခိုက်ဒေဆုံးမှုများလာတာကိုအသာစီးရယူဖို့အတွက်စစ်ရဟတ်ရင်တိုက်လေရင်တွေကိုတုံးလာတဲ့သဘောဖြစ်ပါတယ်။အရင်အရင်ပြည်တွင်းစစ်တိုက်ပွဲတွေမှာလည်းလေကြောင်းကနေကူပစ်တာတွေတိုက်ခိုက်တာတွေရှိခဲ့တာဖြစ်ပေမဲ့အခုချိန်ကာလလောက်လေကြောင်းတိုက်ခိုက်မှုကိုနေ့စဉ်လှုပ်ဆောင်ခဲ့တာမျိုးမဟုတ်ပါဘူး။မူဝါဒဆိုင်ရာလော်ဘီအဖွဲ့အစည်းတချို့နဲ့အရက်ဘတ်အဖွဲ့အစည်းအချို့ကမြန်မာနိုင်ငံစစ်ကောင်စီတပ်ကိုလေရင်စီမြောင်းချဖို့စီယုံနှုံဆော်မှုတွေလှုပ်ဆောင်နေကြပါတယ်။ဒါပေမဲ့အရက်ဘက်လေကြောင်းလိုင်းတွေကလည်းပြေးဆွဲနေတဲ့မြန်မာနိုင်ငံကိုလေရင်စီတွေလုံးဝပိတ်ဆို့ဖို့ကအခက်ခဲနိုင်ပြီးအရက်ဘက်လေရင်တွေအတွက်လေရင်စီဝယ်ယူမှုတွေကနေတော့လကောက်ရုရှားကနေလောင်စာစီစတင်တင်သွင်းနေပြီးဖြစ်တဲ့လမ်းကြောင်းကနေတော့လကောက်စစ်ကောင်စီအနေနဲ့ရယူနိုင်တဲ့အနေအထားရှိနေတာမို့ပိတ်ဆို့မှုအောင်မြင်ဖို့ကတော့အခက်ခဲတွေရှိနေအောင်မှာဖြစ်ပါတယ်ရုရှားနဲ့စစ်ပစ္စည်းရောင်းချပေးခြင်းဟာစစ်ကောင်စီအဖို့ပြည်တွင်းစစ်မှလက်နက်ဝယ်ယူဖို့အခက်အခဲတွေမရှိဘဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ PDF တပ်ဖွဲ့တွေကိုစစ်ဆင်တိုက်ခိုက်ဖို့အခြေအနေပေးတာလို့ဆိုရမှာပါ။ဒါပေမဲ့တေဆုံးမှုတွေထိခိုက်မှုတွေများလာတာနဲ့အမျှမြေပြင်ကနေခြိတက်ပြီးရှင်းလင်းတာတိုက်ခိုက်တာတွေကိုလျှော့ချပြီးလေကြောင်းကပြစ်ခတ်တိုက်ခိုက်တာရဟတ်ရင်နဲ့လာရောက်ပြီးရဟတ်ရင်နဲ့ပဲပြန်လည်ဆုတ်ခွာတာမျိုးတွေကိုစကိုင်းတိုင်းကဒေသတွေမှာတွေ့နေရပြီဖြစ်ပါတယ်။အရင်အရင်တုန်းကမရှိခဲ့ဘူးတဲ့အစင်လာမျိုးနဲ့တိုက်ခိုက်လာတာဖြစ်ပြီးစစ်ကောင်စီဘက်ကလေကြောင်းအကူအညီကိုပို့ပြီးယူလာရတာဖြစ်ပါတယ်။လေကြောင်းကတိုက်ခိုက်မှုတွေကအချို့သောဖြစ်ရပ်တွေမှာအရက်သားသေဆုံးမှုများစေသလိုအရွယ်မြောက်သေးတဲ့ကလေးငယ်တွေ၊ကျောင်းသားတွေအများအပြားသေဆုံးမှုတွေကျဲပြန့်စွာဖြစ်ပွားစေတာလည်းဖြစ်ပါတယ်။စစ်ပွဲတွေကပုံမှန်ရက်ဆက်လာတဲ့အတွင်ဆောင်ပြီးပြည်တွင်းစစ်မှာအဆိုးအဝါဆုံးသောတာဒကတွေနဲ့ဒဏ်ရာတွေကိုကျင့်ရစီမှာဖြစ်ပါတယ်။ဒီနေ့အတွက်နောက်သတင်းသဘောကတော့ကုလသမဂ္ဂမှာအမျိုးသားညီညွတ်ရေးအစိုးရရဲ့မြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်ဦးကျော်မိုးထွန်းက IIMM လို့အမည်ပေးထားတဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောအချက်အလက်စုံစမ်းစစ်ဆေးရေးကော်မရှင်ကရရှိထားတဲ့အချက်အလက်တွေကိုလုံခြုံရေးကောင်စီမှာတင်ပြဖို့တောင်းဆိုတဲ့တဲ့မြန်မာအရေးနဲ့ပတ်သက်လို့အမေရိကန်တမ်မတ်ကြီးဟောင်းစကော့မာရှယ်ကမြန်မာအရေးကိုနိုင်ငံတကာကအခုထက်အပိုအရေးကြီးယူဆောင်ရွက်ကြဖို့တိုက်တွန်းတဲ့သတင်းတွေဖြစ်ပါတယ်။ကုလသမဂ္ဂကဘလောက်ထိမြန်မာနိုင်ငံရေးအကျပ်အတဲမှာအပြေရှားဆောင်ရွက်နိုင်မလဲဆိုတာဖြစ်ရခက်ခဲတဲ့မေးခွန်းတစ်ရပ်ဖြစ်နေစေဖြစ်ပြီးမြန်မာနိုင်ငံစစ်အာဏာသိမ်းပြီးနောက်နှစ်နှစ်နီးပါးကြာလာတဲ့အချိန်အထိကုလသမဂ္ဂအနေနဲ့လူသားချင်းစာနာမှုအကူအညီဆိုင်ရာအဖွဲ့အစည်းတစ်ခုထက်တာလွန်ပြီးဆောင်ရွက်နိုင်ခြင်းတာဝန်ပေးရထားခြင်းမရှိသေးတာတွေ့ရမှာပါ။နိုင်ငံရေးအကျပ်တဲကိုအပြေရှာရေးမှာအာဆီယံရဲ့အခမ်းကဏ္ဍကကုလသမဂ္ဂထက်ပိုပြီးအရေးပါတဲ့သဘောရှိနေပြီးအာဆီယံအနေနဲ့လည်းသဘောတူညီမှုမူ၅ချက်ကိုအကောင့်ထဲဖို့အောင်ထိရောက်တဲ့တွန်းအားမပေးနိုင်တဲ့အခြေအနေမျိုးမှာကုလသမဂ္ဂဟာစစ်ကောင်စီကိုတိုက်ခါချယုံသာတက်နိုင်ပြီးလူသားချင်းစာနာမှုအကူအညီတွေတော့အရေးတကြီးလိုအပ်နေတဲ့ဒေသတွေမှာပေးဝေခွင့်မရှိတဲ့အနေအထားမျိုးလည်းဖြစ်ပါတယ်။ဒီအခြေအနေအခင်းအကျင်းတွေကိုမြို့သားညီညွတ်ရေးအစိုးရအနေနဲ့ပြန်လည်သုံးသပ်ပြီးနိုင်ငံတကာတန်တမာရေးမဟာဗျူဟာအသစ်ကိုချမှတ်ဖို့လိုအပ်ကောင်းလိုအပ်မှာဖြစ်ပါတယ်။ကုလသမဂ္ဂကမြမအရေးဝင်ဖြည့်ရှင်းပေးနိုင်မယ်ဆိုတဲ့အယူအဆကိုဆွလုပ်ဖို့တင့်ပြီလို့လည်းထင်မြင်မိပါတယ်။